ပြည်သူ့အခွင့်အရေးကိုပြန်လည်ထောက်ခံရမယ်ဆိုတဲ့အကြောင်းကိုအမေရိကန်မြန်မာလူ့အခွင့်အရေးဆွေးနွေးပွဲမှာတိုင်ပြီးအမေရိကန်အစိုးရတာဝန်ရှိသူတွေကပြည်တွင်းအခြေစိုက်လူ့အခွင့်အရေးလှုပ်ရှားသူတွေနဲ့တွေ့ဆုံခဲ့ပါတယ်။အီမာမာမောင်ကသတင်းပေးပို့ထားပါရရှင်။ အမေရိကန်ဒီမိုကရေစီလူ့အခွင့်အရေးနဲ့အလုံတမိုင်းရဲ့လက်ထောက်နိုင်ငံခြားရေးဝင်ကြီးတွမ်မာလီနော့စကီပစိဖိတ်စစ်ဌာနချုပ်ကဒုတိယဗိုလ်ချုပ်ကြီးအန်တိုနီချက်ဖီဒူလက်ထောက်ကာကွယ်ရေးဝင်ကြီးဟာဗီရိုနဲ့မြန်မာနိုင်ငံလူ့အခွင့်အရေးလှုပ်ရှားသူတွေမြန်မာနိုင်ငံဆိုင်ရာအမေရိကန်တန်ယုံမှဇန်နဝါရီ3ရက်နေ့ကတွေ့ဆုံခဲ့တာပါ။မြန်မာအစိုးရနဲ့အမေရိကန်အစိုးရနှစ်ရဲ
ကျွန်တော်တို့ရဲ့တာဝန်ရှိသူတွေကခုလိုလာရောက်တွေ့ဆုံတာဖြစ်ပါတယ်။အားလုံးရဲ့အချက်ထဲမှာဘာတွေတွေ့ရလဲဆိုတော့ကျွန်တော်ဥပဒေပိုင်းဆိုင်ရာမှာပြုပြင်ပြောင်းလဲမှုတွေအများကြီးလိုအပ်နေတော့မယ်။ဥပဒေကမကာကွယ်ပေးဘဲနဲ့ချုပ်နှောင်မှုဖြစ်နေတယ်။မကြသေးမီကပဲကျွန်တော်တို့ငြင်းချမ်းစွာစီတန်းလက်လေတဲ့သူတွေကိုနော်ရုံးထုတ်ပြီးတော့အမှုစီရင်မှုလုပ်နေတဲ့ကိစ္စတွေနေဒီမှာလ
ျွန်တော်တို့ဘာတွေတွေ့နေရလဲဆိုလို့ရှိရင်လုပ်ငန်းစဉ်တွေဥပဒေတွေကိုရေးဆွဲတိုင်းရေးဆွဲတိုင်းမှာကျွန်တော်တို့ဘာတွေ့ရလဲဆိုတော့ပြည်သူလူထုရဲ့ပါဝင်မှုအားနည်းအသင်းဖွဲ့ဖွဲ့စည်းမှုဥပဒေတစ်ခုလောက်ပဲကျွန်တော်တို့ဒီပြည်သူလူထုနဲ့ပါဝင်မှုအားကောင်းပြီးတော့ကြံတဲ့အပိုင်းတွေမှာအားနည်းနေတာဖြစ်တယ်အဲ့ဒါကြောင့်ဒီဥပဒေတွေမှာလူထုအရက်ဖက်ဖွဲ့စည်းတွေပါဝင်မှုလိုအပ်တယ်ဆိုတဲ့အချက်ကိုကျွန်တော်တင်ပြတယ်နောက်ထပ်တစ်ခုကတော့ဒီလိုမျိုးကိစ္စတွေလှုပ်ဆောင်မယ်ဆိုလို့ရှိရင်ကျွန်တော်တို့အနေနဲ့အစိုးရတယ်မကဘူးလွတ်တော်တယ်မကဘူးစစ်တပ်မှာတာဝန်ရှိတဲ့သူတွေအကုန်လုံးကကျွန်တော်အရက်ဖက်အဖွဲ့အစည်းတွေနဲ့တွေ့ဖို့အတွက်ကျွန်တော်တို့တွေ့ဆုံတဲ့ဒါမှတယောက်နဲ့တယောက်မယုံကြည်မှုတွေဖြစ်နေတဲ့ဟာတွေတန်တရားရှိနေတာကျွန်တော်ပြအောင်လုပ်နိုင်မှာဖြစ်တဲ့အတွက်ဒါတွေကိုတွေ့ဖို့အတွက်ကျွန်တော်တင်ပြတောင်းဆိုတာရှိခဲ့ပါတယ်ဒီတွေ့ဆုံပွဲမှာနိုင်ငံရေးအကျဉ်းသားတွေနဲ့ပတ်သက်ပြီးအစိုးရကော်မတီပြန်လည်ဖွဲ့စည်းရတဲ့ပတ်သက်ပြီးပွင့်လင်းမြင့်တာမှုမရှိရအရက်ဖက်ဖွဲ့စည်းတွေဘက်ကလုတ်ပိုင်ခွင့်တွေပိုနေသွားတာတွေဥပဒေအစ်တွေချမှတ်တာနဲ့တူနောက်ွယ်မှာတက်ကြွလှုပ်ရှားသူတွေဖမ်းဆီးထိန်းသိမ်းခံရတာတွေပြည်တွင်းမီဒီယာလွတ်လပ်ခွင့်အပြင်လယ်ယာဉ်ပြဿနာနဲ့လာမယ့်ရွေးကောက်ပွဲဆိုင်ရာကိစ္စတွေကိုဆွေးနွေးခဲ့တယ်လို့သိရပါတယ်ကျမတို့ရဲ့စိုးရိမ်မှုတွေဟာကြိုးចောင်းမစီလျော်ပဲလက်ရှိအစိုးရကိုကျမတို့ကဟိုကန့်လန့်ထိုက်ပြီးတော့ပေါ့နော်အစိုးမြင်ပြီးလုပ်နေတာမဟုတ်ဘူးကျမတို့မှာကြိုးចောင်းစီလျော်တဲ့ကြကြရအကြောင်းပြချက်တည်းရှိတယ်။ဘာကြောင့်ဒါကိုမလုပ်သင့်ဘူး။ဘာကြောင့်ဒါကိုလုပ်သင့်တယ်။ကျမတို့ကအပြစ်ကြီးပဲပြောနေရမှာမဟုတ်ဘူး။ဝေဖန်နေရမှာမဟုတ်ဘူး။သူ့ရဲ့နောက်မှာကျမတို့ဖြစ်စေခြင်းနဲ့ကြိုးចောင်းစီလျော်တဲ့အကြံပြုချက်တည်းကပါပြီးသားရှိတယ်။ဒါတွေကိုပြောနိုင်တဲ့အတွက်ဘာပဲပြောကျမတို့ရက်ဖက်ဖွဲ့စည်းရဲ့အခမ်းကဏ္ဍဟာနိုင်ငံတော်တည်ဆောက်ရေးမှာအရေးကြီးတယ်ဆိုတာကိုတော့နိုင်ငံကအဖွဲ့အစည်းတွေသိအောင်ကျမတို့လည်းတက်နိုင်များစူးစမ်းနေရစွာသိတယ်ဒါပြင်မြန်မာနိုင်ငံရဲ့ပြည်ပြင်ပြောင်းလဲရေးဖြစ်စဉ်တွေနဲ့ပတ်သက်ပြီးလူခွင့်ရေးချိုးဖောက်မှုတွေပြည်ပြင်ပြဿနာတွေကိုနိုင်ငံတကာအဖွဲ့အစည်းတွေအနေနဲ့အားရမှုမရှိဘဲစိုးရိမ်မှုတွေရှိနေဆဲဖြစ်တယ်လို့ပြည်တွင်းလူခွင့်ရေးလှုပ်ရှားသူတွေကသုံးသပ်ပြောဆိုကြပါတယ်ကျွန်မအီမမမော်မ